ဆိုရင်အညစ်အကြေးများတဲ့ဥဒ္ဒရာနိဂေမပတ္တရာမိဉ္ဇိခေစိတ်တံစိတ်ကလေးဟာဖြူစင်ဝင်လက်နေတယ်လို့တရားပြီးတောင်းတဲ့အတော့မဟုတ်စိတ်ကမြင်ရမှာမဟုတ်လို့ဖြူစင်ဝင်လက်နေတယ်လို့ပြောလို့ရ တင်စားပြီးတော့တဲ့အတော့နော်ဘုရားပါဘုရားလူတွေလည်းပြောကြတယ်မဟုတ်လားအတန်းစရာမြင်ရတာလားကြားရတာကြားရတာဒါပဲလို့မပြောကြဘူးလားအတန်းနဲ့ကြီးနေတယ်အတန်းကြီးနေတယ်အတန်းဝါကြီးနေတယ်ဘယ်လိုလုပ်ပြီးတော့ကြားလေးအဝါလေးမြင်ရကြောက်တယ်မဟုတ်လားဘုရားပါဘုရားအေးဒီမှာလည်းရသော်ပြန်တာပပ္ပတ္တရမိတ္တံသိကြပြီးစိတ်တံနဲ့ ဘုရားတရားမိဒံမိကေစိတ်တံတင်စားခေါ်အာဂန္ဓုကေဟိဥပ္ပကိလေတေဟိဥပ္ပကိလေတံအခုလေပါဠိလေးနည်းနည်းပါးပါးပြောရတာတခြားမဟုတ်ဘူးမြတ်စွာဘုရားဟောခဲ့တာဆိုတော့သတိပြဖို့အတွက်ပြောတာဟုတ်လားဗျာတရားဒီလိုဟောခဲ့တာဣဒံစိတ်တံဣစိတ်တိပပတ္တရံပြုပြုပြည့်ပြည့်အယောင်တလက်လက်နဲ့စင်ကြင်လေးနေပါပေတော့ဤတင်စားသူစင်ကြင်နေတဲ့စိတ်ကလေးဟာအာဂန္ဓုကိအခိုက်အတန့်ပေါ်လာတဲ့အာဂန္ဓုက
ဘုန်းကြီးဧည့်သည်ကြတော့အာဂန္တုလို့ခေါ်တယ်လူဧည့်သည်ကြတော့ဧည့်သည်ပေါ့နော်မှန်ပါပါခင်ဗျာအာဂန္တုဆိုတာရရတတ်တာပေါ့ဒီလိုဆိုတာဧည့်သည်ဆိုတာလာလာနေတတ်လို့ဧည့်သည်ခေါ်တာပေါ့မှန်ပါပါခင်ဗျာအာဂန္တုကိဧည့်သည်ရှိကုန်သောဥပကိလေခြင်းဟိအမြင်ခြင်းတို့သည်ဥပကိလေခြင်းမြင်တော်စေအပ်နေတော်၏ဒီလိုဆိုရင်ဖြူစင်ဝင်လက်နေတာတဲ့ခိတ္တကနာရောတော်ဗရတဲ့ဧည့်သည်တွေကြောင့်ဉာဏ်ဝစီရတယ်ကြောင့်ဉာဏ်ဝသွားတယ်လို့ဒီလိုပြောတယ်မှန်ပါပါအဲ့ဒါစိတ်ကလေးကဘာလို့ဉာဏ်ဝနေတာမဟုတ်ဘူးအခဲနဲ့စိတ်ရဲ့အနေအချင်းတွေဝင်လာတဲ့အခါကျတော့စိတ်ကလေးကဉာဏ်ဝရဒါကစိတ်နဲ့အနေအချင်းကိုခွဲထုတ်လို့ရအောင်ခွဲထုတ်လို့ရနိုင်တယ်ဆိုတာကိုမြတ်စွာဘုရားလမ်းညွှန်ပြတာနော်မှန်ပါပါခင်ဗျာခြင်းရဲ့ဖြူစင်းနေတဲ့အဝတ်ကလေးတစ်ခုဉာဏ်ဝလာတယ်ဆိုတော့အဝကတရားမြင်နှောင်းနေတဲ့အငြိကြီးတွေကတရားဒီလိုမဟုတ်လားမှန်ပါပါဗျာအဲ့ဒီအငြိကြီးတွေကိုရှော်ပြလိုက်တဲ့အခါအဝကပျောက်သွားသလားတော့မဟုတ်အငြိကြီးလေးတွေတင်ပြတ်သွားတယ်မြင်ကြီးတွေမှန်ပါပါဗျာအဲ့ဒါမျိုးလိုပဲစိတ်ကလေးတော့ပျောက်မသွားဘူးနော်မှန်ပါပါစိတ်ကလေးထဲမှာပေါ်လာတဲ့အငြိကြီးတွေကိုရှော်ပြရမှန်ပါပါဗျာဒါဖြင့်စိတ်ရဲ့အငြိကြီးဆိုတာဘာ၄လဲအဘိဓမ္မာကျမ်းမှာမြတ်စွာဘုရားကစိတ်ရဲ့အညစ်အကြေးနေနဲ့အကုသိုလ်စေတသိက်24မျိုးတဲ့ဟောတာ။မှန်ပါခင်ဗျာ။ကိလေသာနဲ့ပြောမယ်ဆိုရင်တော့10မျိုးပဲရှိတယ်။ဒီက4မျိုးပို့ရပေါ့။အဲဒီ10မျိုးတွေကကိလေသာလို့နာမည်ပေးလိုက်တာကျတော့10မျိုးပေါ့။ကိလေသာလို့နာမည်မပေးနိုင်ဘဲတော့အကုသိုလ်စိတ်ဆိုတာစိတ်ကိုညှဉ်းနှောင်းစေတတ်တဲ့အရာလေးချင်ပဲစိတ်ရဲ့အညစ်အကြေးတွေချင်ပဲနော်။မှန်ပါခင်ဗျာ။အဲ့ဒီစိတ်ရဲ့အငြိကြီးကြီးချက်ဒီစိတ်ကလေးဟာဉာဏ်နဲ့နေရတယ်ဆိုတော့အဝိဉ္ဇဉ်ဉာဏ်နဲ့လူတွေကဆက်ပြားနေနေလျှော်ရစိတ်ကလေးဉာဏ်နဲ့လျှော်တဲ့နိမ့်နှံတို့ရှိရမှာပေါ့မှန်ပါပါခင်ဗျအဝိဉ္ဇဉ်ဉာဏ်နဲ့လျှော်ရတယ်နော်မှန်ပါပါအဲ့တော့ကိုယ်စိတ်လေးဉာဏ်နဲ့လျှော်ဖို့ကိုမပေးကြနိုင်နဲ့မှန်ပါပါခင်ဗျဖြူစင်တန်ရှင်းတဲ့စိတ်ကလေးရအောင်ဉာဏ်နဲ့အညစ်အကြေးတွေဟာခိတ္တကနာရောက်လာတဲ့ဟာတွေဒါတွေတို့လျှော်ဖို့ပြမှပဲလို့ကဲလို့လျှော်ဖို့ပြတဲ့အညစ်အကြေးတွေမှာတချို့အညစ်အကြေးကဆေးဆွေးနေတဲ့အညစ်အကြေးမျိုးကြတော့တစ်ခါတစ်ခါခေါ်ရမယ်မရဘူးဖွင့်ရမယ်မရဘူးတော်တော်ဆွဲလာနော်မှန်ပါပါဗျာတော်တော်ဆွဲတဲ့အညစ်အကြေးလည်းရှိတယ်တဏ္ဍာန်ကလည်းတစ်ခါတစ်ခါလျှော်ရုံနဲ့ပျောက်ဆက်သွားတာလည်းရှိတယ်ဘုရားဆေးရဲ့အညစ်အကြေးတွေပါလေတချို့အငြိကြီးတွေကဆွဲထင်းနေတာက
ခုမှမြင်လာလို့တန်လျာရဲ့မြင်လာလာဆိုအနေကြပြီးတော့လုံးဝဆွဲချင်နေတာတစ်ခါတစ်ခါရှော်ရုံနဲ့တော့မရဘူးရှော်ရုံဆိုတဲ့တခြားနည်းနဲ့ရှော်ရမှာတော့မဟုတ်ဘူးတပ္ပထကျင့်စဉ်ကျင့်ပြီးတော့ရှော်ရဝိပဿနာကျင့်စဉ်ကျင့်ပြီးတော့ရှော်ရစိတ်ကောင်းနှလုံးကောင်းနှလုံးသွင်းမှန်မှန်လေးနဲ့ခြားပြီးတော့ရှော်ရဆိုတော့ရှော်ဖို့တဲ့နည်းတွေဟုတ်ကဲ့လားမှန်ပါပါခင်ဗျာသမ္မာဝါယာမလို့ဆိုရရှော်ဖို့တဲ့နည်းကျိုးစားအထောက်မှုဆိုတာအညီကြီးတွေမဆွဲသေးရင်မဆွဲအောင်တတိထားဆိုပါစို့အဝတ်ကလေးဝတ်တဲ့အခါကျတော့ဒါလေးကိုအညီကြီးတွေချိန်ပါစို့လို့မချိန်အောင်ကျိုးရိုးသေးသေးဝတ်ကြတယ်မဟုတ်လားမှန်ပါပါခင်ဗျာကိုယ်ရိုးရိုးသေးသေးဝတ်ကြတယ်လို့ကိုယ်စိတ်လေးလေးရိုးရိုးသေးသေးထားစိတ်အညီကြီးတွေကပ်မလာအောင်ရိုးရိုးသေးသေးထားအဲ့ဒီလိုကျိုးစားတာကိုဒါသမဝါယမသံဝရလို့ခေါ်တယ်စုပိတ်တာအညီကြီးမရောက်เสียဘူးဖြူစင်းနေတဲ့တို့ဟိုကလေးကမှအညီကြီးတွေလာမဆွဲအောင်လို့ခူးဆိုင်ပြီးတော့ထားတာသံဝရစုပိတ်မှုလို့ပြောအဲ့လိုစုပိတ်လို့မတော်တဆအညီကြီးတို့ရောက်လာပြီရှောင်းလို့ကွင်းလို့ရလာပြီရောက်လာပြီဆိုရင်ရှော့ဖို့ဖြစ်ဒါကျိုးစားအကြောင်းကိုအစိမ့်လေဒီတိုင်းပဲနော်မှန်ပါဗျာမရောက်အောင်အညီကြီးမကအောင်ဒိဋ္ဌိကတ္တာကြီးဆိုလို့ရှိရင်အကျိုးညီကြီးကိုရှော်ပြစ်နောက်တော့မယ်အလုပ်ကပါလို့ဆိုရင်အညီကြီးမလူးအောင်အညီကြီးမလူးလို့တံ့ပြန်နေတဲ့အနေထားလေးရအောင်ကြိုးစားထိုတံ့ပြန်မှုကတိုးတက်ပြီးတော့တံ့ပြန်အောင်ကြိုးစားအဲ့ဒါသမ္မာဝါယမမှန်ပါပါဒါကြောင့်ဘုံလိုပြီးသမ္မာဝါယမအညီကြီးကိုဖုရှော်တဲ့နီးပေါ့အညီကြီးကိုဆွေးဆွဲတဲ့အခါမှာကောင်းတဲ့အာရုံတစ်ခုခုနဲ့ယူပြီးတော့စိတ်ကိုအချိန်ကြီးပြောင်းပြစ်တာရှော်ပြစ်တာတရားဘုံကိုအာရုံပြုပြီးတော့လည်းရှော်ပြစ်လို့ရတယ်တရားဘုံကိုအာရုံပြုပြီးတော့လည်းရှော်ပြစ်လို့ရတယ်ဝိဒါကုဘောဓရတ္တဝါမြတ်စွာဘုရားကအဲ့ဒီနည်းလမ်းလေးပေးထားတာရှိတယ်နော်မှန်ပါပါတရားဘုံကိုအာရုံပြုပြီးတော့လည်းစိတ်အညီကြီးကိုရှော်လို့ရတယ်တရားဘုံကတော့အာရုံပြုပြီးတော့လည်းစိတ်အညီကြီးကိုရှော်လို့ရတယ်ကိုယ်ရဲ့ကိုယ်ချင်းတရားကိုနှလုံးသွင်းစင်ကြယ်ပြီးတော့လည်းစိတ်အညီကြီးကိုလျှော်လို့ရတယ်။ဆိုတော့ဒါကကမ္မထာနေတဲ့ကဘယ်အာယုံပဲဖြစ်ဖြစ်အဲ့ဒီအာယုံနဲ့စိတ်ရဲ့အညီကြီးတွေကိုလျှော်လို့ဖို့ရတယ်။ purify လုပ်တယ်လို့ခေါ်တာပေါ့။စင်ကြယ်တော့လို့ပြရ။ကဲကောင်းပြီစိတ်အညီကြီးဆိုတာဘာလဲရော။ဘိဓမ္မတသင်္ဃာကစိတ်မှလာဆွတ်တက်လာတဲ့အနေအထားတွေကိုကြည့်ပြီးတော့အစီအစဉ်တစ်ခုလုပ်တယ်ဒါကလည်းဒီနေရာပြောချင်တာကတော့အဲ့ဒီအညစ်ကြေးတွေမှာအမြင့်ကဲ့သို့ခိုင်မာတဲ့အညစ်ကြေး၃မျိုးရှိတယ်အဲ့ဒါကလောဘဒေါသမောဟ။ဟောမှန်ပါပါခင်ဗျာ။အခုလိုအားလုံးရဲ့အမြင့်ကိုပြောတာ။လောဘဒေါသမောဟ။ဒီလောဘဆိုတာဘာကိုခေါ်လာတယ်လို့ဆိုရင်လောဘဆိုတာလူချင်းတဲ့သဘောအာယုံကိုစုပ်ကင်ထားတဲ့သဘောအာယုံကိုရယူချင်တဲ့သဘောမရသေးရင်ရချင်တယ်ရပြီးရင်စုပ်ကင်ထားတယ်ဒါနောက်ပဲဟုတ်ကဲ့ဟုတ်ပါပါဘာသာဆိုတာအာယုံဆိုတာမျက်စိကမြင်ရတဲ့အရာနားကကြားရတဲ့အသံနှာခေါင်းကရှူရှိုက်ရတဲ့အနက်လျာနဲ့ကြည့်လို့ရတဲ့အရာခန္ဓာကိုယ်ကကြည့်လို့ရတဲ့အချီတွေစိတ်ကူးကြံစီလို့ရတဲ့အရာနေတဲ့ဆရာကြီးအာရုံနေဆိုရင်သူကရချင်တယ်ဟောတာလည်းသူသဘောပဲရပြီးရင်စုပ်ကန်ထားတယ်ဒါသူသဘောမလွတ်ချင်ဘူးဟုတ်ပါဘူးဒါပေမဲ့တော့ဆိုတာအာရုံနဲ့စိတ်ကလေးကိုဒီစူပါဂလူးကိုကတ်ပေးတာစိတ်ကလေးကအာရုံကခွာလို့မရအောင်လို့ကတ်တယ်ဒါကြောင့်မလို့လူတွေမှလေလူရတဲ့အရာလေးကိုအမြဲတမ်းသတိရမခွဲနိုင်မခွာရဲဆိုဖြစ်တယ်။ဘယ်သူကကတ်ထားလောဘလောဘဟုတ်တယ်။အဲဒီလောဘကိုပဲတဏှာလို့လည်းခေါ်တယ်၊ရာဂလို့လည်းခေါ်တယ်။နာမည်တူတူပဲနာမည်ပေးချာမှန်ပါပါရှုတော့အမျိုးမျိုးနဲ့တဘာဝတရားကိုနာမည်ပေးချာမှန်ပါလောဘဆိုတာလိုချင်တဲ့လိုချင်တယ်ဆိုတဲ့တဘာဝရှုတာမှသူ့ကိုလောဘလို့နာမည်ပေးလိုက်တယ်ကံကဆိုတာကြတော့အာယုစိတ်ကိုအယောင်ဆိုးရဲဆိုတဲ့အဓိပ္ပာယ်စိတ်ထဲမှာဆွဲပြီးတော့အယောင်ဆိုးတာ
所以老爸要出他的钱出路到那边了，喏。那那边。所以你的养路，那那是呢？所以的，所以的，所以难多啊的。哦，那那，等那出来了，就简单的骗你的水的。那那边。就简单的骗你的水的。哦，哎，你这里的讲啊，都是，但老爸也 expect 的啵，老爸也。我那里娃娃的家里，许多万的米就花来他那上面。那老板的，你讲你，可能完全的，我你老板做了十天嘛，过来了，他生活无能，屋里也不要嘞，他谁敢留钱呢？谁敢留在屋里不要人家呢？他妈那个你老板做十天嘛，撇的哎呀，那撇生活苦。那老板的，你讲谁可以啊？反正又不嘛，比如说，修身的嘞，我可以留呗。就是那个乌龟的，啊，去挖羊出来那个挖多少个？你羊出来有？有多少个？有羊出来有多少个？羊有有收入呀？你能懂没？多少个？多少个？拿来那些挖羊皮多少个？多少个来？你羊皮多少个？哈？收的，但是那羊收的个，辛苦，人难死的。就是那个话，我不要死死的，他妈我第二天就丢掉了，喏。明白了。老爸阿用那些股割比他的，捐比他的，过年了呗，识下阿用那捐割的啊，人家那么多人嘛，快买嘛，快热，那个就心里啊，阿用那些股捐割比他的多，咱们讲那么老爸那五毛比他的是，每个单的毛呀，每个单是鸟。礼拜出来个，的高级物件。那个的阿礼拜，那个的阿礼拜，要穿那高级衣的，可以穿个露露的，穿个露露好用的，喏。那那那。要说别个，都看得出嘛，乌毛飞下来。要穿那高级。我们说的嘛，因为咱当街嘛，你家的，没处理个。但是你有些比如外行的这边，像当工人的苗子有盘来看嘛，里面的比较盘物，朝阳那个盘物，高水一个东西比较盘来。那哪方面？哎，你高水高水你有多难有看？因为有这个三个里里面，对对里里有盘来，有八难有看，因为有八难，还过来叫做蛮气来的，喏。那哪方面？ลูกท้ายเนาะให้เป็นไลฟ์เนาะคว้ามาเนี่ยจุดสุดยอดเลยลูกหามีกัดตัวตาลกัดสติกี้ซับสแตนซ์สิกัดเนี่ยกอว่ากอลูกเยอะไปหน่อยกอสุดยอดตามันกอหูยุ่งเถอะลูกเนี่ยเอากัดเนี่ยกอมีสุดยอดลูกบอกเนาะอ๋อเนี่ยเอ้ยเนี่ยมีตัวอะไรเนี่ยกูเลี้ยงอย่างนี้แหละค่ะเนี่ยกูจีจีเนี่ยก็พิเศษเลยสุดยอดเนี่ยนี่มันติดกันเลยมั้ยไอ้กอสีไอ้ตกยาวเท่าไหร่เลยเนี่ยในความเป็นเด็กยาวดีสิ่งเดียวจำเชื่อยาวดีอะไรสิ่งเดียวนอตีมังนอตีมังกี้เนาะจำเชื่อยาวลุกได้เด็กยาวสุดละนอตสูงสันได้เด็กบางทีเรียกว่าตีจริงยาวอันนี้มันเองเอ้ยในความเป็นยาวดีจ้าดอกก้อนสีเงินเนี่ยขาดจ้าดอกฮะแต่งานรูปแบบเมียกูยังไม่เสร็จนะอันนี้สิ่งเดียวสุดๆวิวยาชาวเนี่ยไอ้นั่งรอมคนเมียกันสั้นๆๆเนี่ยที่จริงเนี่ยยาวจะรำมาหูตัวมาดีดงสุดตัวสุดสั้นเลยนะตัวพี่ก็สิ่งอื่นเนี่ยตัวกันยงมุมยายงมุมยาเนี่ยบาลูนส์น้ำเล็กๆเนี่ยดงมีออกมาเอริเล็กกันแต่ก็ไม่ยากหรอกว่าเราจะเชื่อด้วยกันในตรงกันนะตรงกันเราบอกว่าเราเชื่อกันในการต่อเนี่ยเราจะเนี่ยเชื่อไม่เชื่อเนี่ยตรงไหนเนาะเชื่อเรียกตรงกันเราดีเวจันเนาะแกเราจะไม่ยากหรอกเราดีเนี่ยทุบีเราโยนเนี่ยเราดีแบบการต่อเป็นสุดที่ดอเลยมาทางเราดูชกขันไม่ได้เชื่อแต่เพื่อนเล่นแต่เพื่อนเราดีก็สิ่งในการเรียนรู้มันต้องอะไรเนาะเช้าเรียนมุสลิมตาลีลาวิโอพันยุตตาสา
ရသော်ပြားကမဂ္ဂတံဒီပတ်သုံးဆိုပြီးတော့ဟောထားတာရှိတယ်မှန်ပါဗျာအဲ့ဒါကဆရာကြီးကအဲ့ဒါကိုဥပမာပေးပြီးတော့အေးလောဘဆိုတာမဂ္ဂတံဒီပတ်မြောက်ဖမ်းတဲ့ကောစီးတဲ့ကိဗာရှိကိုရုပ်ဖက်နိုင်ရရလားခွနိုင်ပါခွနိုင်နော်ခွနိုင်တော့ခြေရောလက်ရောအကုန်လုံးမိဘယ်မှာတော့လုံးများတော့နောက်ဆုံးကတဏှာကြီးကလည်းရုပ်ထက်လို့ရတယ်ရဲ့မရပါဘူးဒါကြောင့်လောဘရဲ့အစွန်မြတ်စွာဘုရားဒီလောဘတဏှာကိုပဲဒုက္ခသမုဒယလို့ဥတည်ပြီးခေါ်လိုက်တာတဏှာကြီးကထွက်လို့မရအောင်နော်မှန်ပါဗျာသူကတွေ့တတ်တာဘဝတစ်ခုရအောင်လည်းပဲသူ့ရဲ့ဆွမ်းဆောင်ချက်တွေပဲတော်တော်များများအေးဒါကြောင့်မလို့ဒီလောဘဆိုတဲ့သဘာဝတရားဟာစိတ်ရဲ့အငြင်းကြီးတစ်ခုပါသူ့ကိုဖယ်ရှားဖို့ကြိုးစားရမယ်မဖယ်ရှားနိုင်ဘူးဆိုရင်အာရုံနဲ့စိတ်နဲ့ကပ်ပြီးဒုက္ခရောက်ဖို့ပဲဒုက္ခသမုဒယဒုက္ခဖြစ်စေတဲ့အကြောင်းတရားလောဘနဲ့ပတ်သက်ပြီးမြတ်စွာဘုရားထူထူဒေသနာတွေဟောထားတာအများကြီးပဲရှိတယ်လောဘဟာဒုက္ခအသေးဆုံးပဲလို့ဒီလိုဟောတယ်မှန်ပါပါအင်္ဂုတ္တရေမှာတော့ဒီလောဘကိုကလောဘကမောဟဆိုတဲ့ဒီအကုသိုလ်ရဲ့အမြင့်သုံးခုဒီခုနဲ့ဒီခုနိုင်ဆယ်ပြီးတော့မြတ်စွာဘုရားဘာထူးလဲသူတို့ရဲ့ဆွားဆောင်ချက်တွေမှာဒီခုနဲ့ဒီခုထူးခြားလို့ရှိလားရှိတယ်လောဘကဒီကိုကပ်ပြီးမဲ့လို့ကြည့်တော့အစိမ်းဆိုတာရှင်လေးနဲ့ဆုတ်ခွာရင်မရဘူးလားဟုတ်ပါပြီ။ရှင်ကြည့်ရင်ပြုတ်ထွက်သွားမှာပဲ။သူကရှင်နဲ့ကြာကတ်ရမရတော့ဘူးเนาะ။မှန်ပါပါ။အဲ့ဒီလောဘကလည်းဘလောက်ပဲတက်တက်ဘလောက်ပဲဆွဲဆွဲသူကလည်းခွာတယ်နဲ့ခွာလိုက်ခွာလို့ရတယ်တဲ့။ဒါကြောင့်မလို့လောဘကိုဒီခွာလို့ရတယ်ရတယ်။လုံးဝကူနဲ့ရတဲ့ဟာမျိုးတော့မဟုတ်ဘူး။ဒါကြောင့်မလို့လောဘကိုမြတ်စွာဘုရားကဒီလောဘရှိနေလို့လူတွေဒုက္ခရောက်တယ်ဆိုပေမဲ့လို့ဆိုရင်လောဘလေးနဲ့ပဲလက်ပြေရောက်သွားနိုင်ဘူးလားဟုတ်ပါဘူးခင်ဗျာ။ဟောမြမပြေရောက်သွားနိုင်ဘူးလားရောက်နိုင်ပါဘူး။လောဘတန်ခါးလေးနဲ့ရောက်တယ်ပြောတာနော်လောဘကြောင့်ရောက်တာပြောတာမဟုတ်ဘူးနော်။မှန်ပါပါဘူး။ကော်လေးတန်းတန်းနဲ့ပြည်ပြေလဲသွားလို့ရတယ်လက်ပြေလဲသွားလို့ရတယ်ငယ်ဆိုတာတော့မပြောနဲ့ပေါ့နော်။မှန်ပါပါဘူး။ဟောဒီကော်လေးတန်းတန်းလောဘဆိုတဲ့ကော်တန်းခါးလေးနဲ့ပဲနိဗ္ဗာန်တည်းရဲ့ရောက်တယ်သူကမလာပါဘူးသူကြောင့်ရောက်လာတာမဟုတ်ဘူးတော့ရှိနေလို့ရောက်တာပြောတယ်တို့ကြောင့်အခုဆိုကြောင့်နေပတ်ရောက်ကိုယ်နဲ့လက်ပြရောက်တယ်လို့ထင်တယ်သူကြောင့်တော့မရောက်ဘူးသို့တော့သူရှိနေနေလို့ရောက်တယ်လို့ပြောတာနော်မလာပါဘူးဒါကြောင့်မြတ်စွာဘုရားကလောဘဟာအပ္ပတာဝိသောအဖြစ်တလောက်ကြီးမရှိဘူးတရားကိုသားနဲ့သမီးနဲ့မိသားစုနဲ့နေပြီးတော့ကုသိုလ်ကောင်းမှုလုပ်ပြီးတော့ဘဝတကူရည်တခုဝိတံခါရောလို့မဟုတ်လေ။ကောင်းတဲ့ဘဝရောက်လာတာရောမရှိဘူးလား။ဟုတ်ပါရဲ့ဗျာ။လောဘတဏ္ဍနဲ့ကောင်းတဲ့ဘဝရောက်နေကြတယ်တဲ့။ရေဘအပ္ပတဝိဇောအပြစ်တော့သိမကြည့်ဘူးတဲ့လောဘက။သို့တော်လည်းတဏ္ဍဝိပါကိတဲ့ပြောင်းအောင်လုပ်ဖို့ကျတော့တော်တော်ခက်တယ်။ဆွဲနေတဲ့အညာဖြစ်လို့ချွတ်ဖို့နည်းနည်းခက်တယ်ပြောင်းနော်။မှန်ပါဗျာ။အေးကဲကောင်းပြီအဲ့ဒီလောဘအပ္ပတဝိဇောအပြစ်နည်းရေလို့ဆိုရင်မိသားစုဘဝဒီအိမ်တော်တွေဘဝနဲ့လည်းလက်ပြရအောင်ကုလသမုလုံးလို့ရတယ်ဒီဟာကိုပြောတာနော်မှန်ပါပါဘုရားကောင်းတဲ့ဘဝတွေရောက်နိုင်တယ်လို့ဆိုလို့အပ္ပတဝိဇ္ဇလောဘဆိုတာငရဲကိုကျက်စေတဲ့အပါရကံတွေကလောဘရှိတယ်လို့လောဘတဏ္ဍာအပေကိုချတာမဟုတ်ဘူးသူ့ရဲ့စွမ်းဆောင်ချက်တွေကမျိုးမျိုးရှိတယ်လောဘတွေနဲ့လောဘချင်းမတူဘူးနော်မှန်ပါပါဘုရားအေးတချို့လောဘကအပယ်ကိုကျစေတယ်တချို့လောဘကအပယ်ကိုတော့မပို့ဘူးတဲ့တို့တော့အနည်းငယ်တော့ဒုက္ခပေးရပေါ့လောဘရှိရင်တွေ့တာလေတွေ့တာရင်ဆိုးရရတဲ့သောကဖြစ်တယ်ဆိုတဲ့ဒီပစ္စုပ္ပန်ဘဝမှာဒါလေးတွေတော့ရှိတယ်ပေါ့နော်အေးကောင်းပြီဟောဒီလောဘယေရှုဘုရားပထမဟိတုပစ္စယောလို့ခေါ်တယ်လောဘကအကုသိုလ်ရဲ့အညစ်ပဲလောဘဒီလောဘလေးပေါ်လာလို့ရှင်အဲ့ဒီစိတ်ကူးဟာလောဘနဲ့တွဲနေတဲ့စိတ်ကူးပဲကူးတယ်တခြားစိတ်ကူးမကူးဘူးပြောလို့ရှင်လည်းလောဘကိုအခြေပြုတဲ့စကားမျိုးကိုပြောမယ်လုပ်ရင်လည်းလောဘကိုအခြေပြုတဲ့အလုပ်မျိုးကိုလုပ်တယ်ဒါကိုပဲအမြင့်ရှိနေတဲ့သစ်ပင်ကြီးတဲ့အကြိုက်ခက်တွေလည်းထွက်မယ်အပွက်တွေလည်းပွက်မယ်အသီးတွေလည်းတိမယ်ဟိတုပစ္စယော
ဓာရီကိုထိန်းထားနိုင်တယ်ကလို့ပြောတာเนาะတိတုပစ္စယောဆိုတာဒီအမြင့်ဒီအပွင့်ရဲ့အသီးတွေကိုင်းခက်တွေဝေစားနေအောင်ထိန်းထားတာရှင်းတန်းနေအောင်ထိန်းထားနိုင်တယ်လောဘကလည်းပဲထုတ်ပြီးပဲလောဘနဲ့ပတ်သက်တဲ့ပြောဆိုမှုတွေကြံစည်မှုတွေလောက်ကိုင်းမှုတွေကိုထိန်းထားတယ်လောဘပြောက်သွားတာလည်းတကယ်ပဲအဲ့ဒီအခြေအနေတွေနဲ့ကုန်ပြောက်သွားတယ်လို့ပြောတာဟုတ်ပါပါဒါဟိတုပစ္စည်းကဲတော့ဒီလောဘလေးဟာစိတ်ရှင်ရုံးမှရှင်တယ်လောဘရဲ့ရှင်ဘုံရှင်နာရတော့သူရှိခုရှင်တယ်ဘယ်လိုစိတ်အခြေအနေလေးရတဲ့ခါခါမတူတတ်တာလေးတွေရှိလို့ရှင်ရုံးခွဲလိုက်တာသူ့ဘုံလောဘနဲ့ရှင်တဲ့စိတ်ကိုရှင်ရုံးခွဲတာစိတ်တိုင်းတော့မပြောခဲ့ဘူးအခုသိတာရုံလေးပြောပြဟုတ်ပါဗျာတခါတည်းဒီလောဘဖြစ်တာဟာအယူဆမှားတာလေးကိုအခြေခံပြီးတော့ဖြစ်တဲ့လောဘရှိတယ်အယူဆမှားတာကိုအခြေခံပဲနဲ့ဖြစ်တာရှိတယ်စာလုံးပြောရင်ဒိဋ္ဌိကတ္တသံပယုံနဲ့ဒိဋ္ဌိကတ္တဝိပယောမှန်ပါဗျာအမှားကိုအခြေခံတာနဲ့အမှားကိုအခြေခံတာမဟုတ်ဘူးဆိုတဲ့နှစ်မျိုးခွဲလိုက်အဲ့ဒီနှစ်မျိုးမှာခံစားချက်နှစ်မျိုးနဲ့ထပ်ပြီးတော့ပြောလောဘဖြစ်တဲ့အခါတခါတလေဝမ်းမြောက်ဝမ်းသာဖြစ်တယ်ဥပမာလိုချင်စရာအာရုံလေးကအစ်စ်အစမ်းလေးဖြစ်လို့ရှိရင်ဝမ်းမြောက်ဝမ်းသာလိုချင်ကြတာရင်လည်းသိဝမ်းသာပဲအေးအဲ့ဒီလိုမဟုတ်ဘူးတွေ့နေကြဆိုတော့ရိုးနေပြီဆိုတဲ့အခါကျတော့ဝမ်းသာသေးလားမသာပါဘူးမသာတော့ဘူးသိမသာဘူးဝမ်းနေတဲ့အစင်လည်းမဟုတ်ဘူးသိမသာတော့ဘူးဆိုတော့ဝမ်းသာမှုရောကျသွားတာအဲ့ဒါကိုဥပိ္ပခာဝိရဏလို့ခေါ်ဝန္တာနေရတာသောတတဝိရဏဝန္တာမှုရောကြသွားတာဥပ္ပခာဝိရဏဆိုတော့ခံစားချက်အတွေ့အကြုံနှစ်ခုနဲ့မြောက်လိုက်ခုနကနှစ်ခုကိုနှစ်နဲ့မြောက်တဲ့အခါကျတော့လေးခုဖြစ်သွားတယ်တခါတည်းကကျတော့လူချင်းစိတ်ပြီးတိုက်တွန်းပြီးမနေရအောင်ထက်မြက်တယ်တခါတည်းကကျတော့တုံဆိုင်တုံဆိုင်ဖြစ်တယ်အဲ့လိုထက်မြက်ကြရဲ့တုံဆိုင်တုံဆိုင်ဖြစ်ကြရဲ့နှစ်ခုနဲ့ခုနက၄ခုကိုမြောက်လိုက်လို့ရှင်လောဘမှုစိတ်ရှိခုလို့ပြောတာအခြေခံအားဖြင့်မြောက်ပွားပြီးတော့ပြောတာဖိတ်ချပြီးတော့ပြောတာလောဘမှုစိတ်ဒီအခြေခံအားဖြင့်ဟောလို့၈မျိုးပွဲလာနိုင်တယ်လို့ပြောတာเนาะမှန်ပါပါတဲ့ဒီ၈မျိုးတွေတော့မသာဘူးမြင်တဲ့အာယုံမှာ၈မျိုးကြားတဲ့အတံပေါ်မှာလည်းဟောတယ်လို့၈မျိုးဖြစ်နိုင်တယ်နာနဲ့အနတ်ပေါ်မှာရှိရတဲ့အနတ်ပေါ်မှာလည်း၈မျိုးဖြစ်နိုင်တယ်ဆိုအဲဒီကြောင့်ပါနဲ့ညောင်းရတယ်ဆိုရင်လောဘစိတ်ကြီးအများကြီးဖြစ်သွားမယ်နော်မှန်ပါဗျာသူတဏ္ဍာမှာဖြစ်တဲ့လောဘငါးတဏ္ဍာမှာဖြစ်တဲ့လောဘအဲဒီစိတ်တွေကလည်းအများကြီးမနေ့လုံးကလောဘဒီကနေ့လောဘလက်ထက်လောဘလက်ထက်ကလောဘဟောပဲလို့ရသေးဒီလိုမျိုးပွားနေတယ်ဆိုရင်လောဘစိတ်ကြီးမျောများစွာဖြစ်နိုင်တယ်ရှိခုဆိုတာအခြေခံအပြင်ခွဲပြအခြေခံအကြလုံးပဲမှန်ပါအဲဒီလောဘနဲ့ရှင်တဲ့စိတ်လေးဟာကြည်လောဘကြောင့်ဖြစ်ပေါ်လာတဲ့စိတ်ကလေးကအခုလိုအခြေအနေရှင်းမျိုးရှိနေတယ်ခံစားချက်တွေเนาะမှားရတဲ့အယူကိုအခြေခံတာမခံတာတွေချက်မြတ်မှုရှိတာမရှိတာတွေနဲ့ခွဲလိုက်တဲ့အခါရှင်းမျိုးရှိတယ်လို့ပြောတာเนาะမှန်ပါပါဗျာအေးကောင်းပြီအဲ့ဒီလောဘကိုဝေဒနာလို့ခေါ်တဲ့ဒါကလို့ပဲခေါ်ရဲ့နောက်တစ်ခုကဒေါသဒေါသဆိုတာကဒီစကားလည်းရင်းနေတဲ့စကားပါပဲเนาะအားလုံးလည်းရင်းနေနေတဲ့စကားဒေါသဆိုတာငြိမ်းချမ်းနေတဲ့ရှင်ပြနေတဲ့စိတ်အခြေအနေတစ်ခုကိုဖြည့်ဆည်းပြလိုက်တယ်လို့အဓိပ္ပာယ်ရတယ်။ဟုတ်လား။ဒေါသတိဖြည့်ဆည်းလိုက်တယ်။ဟုတ်တယ်ဗျ။စိတ်ဆိုးပြီဆိုလို့ရှင်ကျိုးရစိတ်ရောဗလနှံ့ဖြစ်သွားတာပဲ။စိတ်ပြက်လာတော့ကိုမြင်နေမှမြင်မှလူတွေကပြောတယ်စိတ်ပြက်လိုက်တာစိတ်ပြက်လိုက်တာ ਨੇ ပြောတယ်เนาะမှန်ပါဗျာရုပ်ပြက်လာတော့ပြည်ပြချာချာသိသိတာပဲစိတ်ဆိုးနေတဲ့ညနာကြီးကိုမှန်ထောင်ကြည့်လိုက်လို့ဆိုရင်ကိုယ်ပါတော်တော်လမ်းကောင်းလားရုပ်ပြက်သွားတာတော့သိချာတယ်เนาะမှန်ပါဗျာဒါကြောင့်မို့ဒေါသဆိုတာဖြစ်စည်းတယ်လို့ဒေါသလို့ခေါ်တာဒီမူအချိန်ကြီးကြီးဖြစ်စည်းတော့ဘယ်သူကဖြစ်စည်းဒေါသဖြစ်စည်းသူကသူဖြစ်တဲ့နေရာကိုသူကလောင်ကျွမ်းပျက်စီးစေတယ်။ဘာမဲ့လို့မှယူလို့ဆိုတော့တောင်းမိနဲ့ယူတယ်။ကြည့်လေတောင်းတဲ့ပင်တွေပေါ်ဆွဲတဲ့မီးတွေဘယ်သူ့ကိုဖြက်စီးရတော့။အဲဒီသူဆွဲတဲ့မီးတွေတောင်းတွေကိုပဲဖြက်စီးရတယ်မဟုတ်လား။ဟုတ်ပါဘူး။ထင်းလောင်တဲ့မီးတွေထင်းကိုဖြက်စီးပြစ်တယ်။စိတ်ပေါ်မှာမီးပြီးတော့ဖြစ်တဲ့ဒေါသတွေစိတ်ကိုဖြက်စီးပြလိုက်တာပဲ။မှန်ပါဘူး။အဲဒါကြောင့်ဒေါသ
Dawati Viya. Tony Luay, look at the water. Dwana Sura, Simajin, Chandan, the Roshi, Dadamuru, we hope you don't get that at the Zoom. Sugar is a Kongi Tong Laura. And I know the way, Dwana, I didn't say Emma. Gentan, Chandan, the Bawari, born in Chinchana, and the daughter. Any Dwana, a pitchy, eh, Mahapa, we saw a pitchy, eh, Dodo. Keep up with me, big way. That's not that. Couldn't I have a dollar or big head? I didn't let it. How that? I did allow me to. Don't I have a pitchy? Who did it? Don't I have a long illusion that you want my pitchy? Now, Jalusian, that Yazoo, you know, never pitch it. Tamu Jamu, Jusai, you know, never be Juno, and your daughter, Juno, and also what a big eighty on Japa. โดดาก็ปูไปแล้วจันทร์เนี่ยจันทร์นี่เป็นอย่างตู้เย็นทางน่ะปูกินทันได้รู้ๆๆครับเออพี่ก็เลยห้องดาบก็คนเรามาเดียวๆเซซุยกูจะปิ้งนี่จ้ะอีบอนี่จ้ะมันได้ว่าอย่างชื่อดาญาติเจอเราแต่นี่จ้ะดูเองก็รออีซาบ้างเนาะครับโดดาไม่ทรัดดีกินจ้ะเราอมรีสุตติได้ฮันนี่ได้ ขอญาณเนาะโดดาดิปีก็เนาะโดดาดิไม่ใช่เราคือสุตติฮันนี่เนี่ยโดดาเนี่ยได้ถั่วตายอ๋อจันทร์เนี่ยจะลงนี่ในคอกูโอเคนะครับตาโดดาจิจะลงในเพชรซีไปเลยอย่างนี้ดูเนี่ยไม่กูแจ้งออกลงเลยชูนี่ได้ลงไปแจ้งออกลงไปเอ๊ะทีโดดาปีรอบนี้เนี่ย แต่เราดูดอดาจังจุลมีดีเดมาอเมตามีราชีเนอเฟตามีราชีเนฮอลาดอดาเนี่ยอันนั้นเดียกันเดียวจุลมีดัตเตโกโกเลชีได้ดอดาโกโกตัดเตเรสุสัยลงเดสนาเรดอดาจังเนาะดอดาที่เราไม่จีบนะจีบีโกโกโกมงดีบีโกตัดเตตัวเรดูดีกมามันดอมยาคุเลชีดาเนาะดอดาเนี่ยเอเรดอดาจังเช่นไร เดี๋ยวในเดียวมาเดินดูยามเช้าเราก็ดีมาจีดีมาเดินดูยามเช้ายามเช้าเจ้าเนี่ยเช้าเนี่ยสิเดี๋ยวดอดาเนี่ยจะดีจีไหมปอดอดาสิเนี่ยดีกันเนี่ยดอดาเนี่ยดีมงเนี่ยดีมงเนี่ยเจ้าเนี่ยมงเนี่ยจีบูเจดีอันสิเนี่ยมาไหมดอดาเจ้าดอดาเนี่ยเดี๋ยวเนี่ยอะไรกงมันสิโดดาเฮดูเป็นเสียวชุดออกมาเจ้าเนาะครับเจ้าดอดาก็อารมณ์เทียนฮาเลยดูสิ ก็มาดูแลบ้านเราสิเออดอดาก็คนละแบบเส้นแรกขาดแล้วตัวบ้านดอดาดูเส้นนั่นคือตัวเองขาดใจแล้ววันนี้มือเวียนเส้นแรกไม่เจอไม่ใช่ไม่ใช่มือสุดเลยขาดใจแต่คู่เวียนสิตัวเจ้าพานักเวียนเราสูงเลยสิเส้นสุดละมาโอ้แม่เนี่ยสูงละสิเดี๋ยวเวียนเดี๋ยวพี่มาดูวีดอสูงละสิเดี๋ยวเข้ากันไหมมาแล้วครับเส้นสุดละเนี่ยนั่นมีอยู่สิเดี๋ยวนั่นมีอยู่สิเดี๋ยวขาดใจแล้วดูเว้ย แต่ข้าตัวเองเจ้าเราจะเส้นสิ่งดีงานนี้ท้อได้ก็เป้าเป้าละถ้าเราไม่มาเราดูเสียเราเลยท้อได้ที่อามาไม่ได้เอาใจเราดีกว่าเสียเราทำไมมาเสียเราทำไมส่วนใหญ่ดีเนี่ยเป้าเป้าละมาแล้วเออเอเลดูดูว่าเอชีนี่นักคุชีนี่ได้อดินคาริกาเนี่ยอดินคาริกาเช่นเป้าเป้าเนาะอดินคาริกาเดี๋ยวเช่นนี้ดูดีออกมาเป้าเป้าละเนาะอดินคาริกาดูดีลูกเขยเนาะ แต่เราดูดูสิ่งนั้นมีเวชีท้อได้เช่นนั้นแล้วก็คือว่าโมหะโมหะสุดละประมาณเราเปลี่ยนวิเลยรูปแบบเดียวเปลี่ยนวิเลยรูปส่วนบางมันดีอุลุเทงเอาเข็มเลยไปมันก็คือว่าจะรู้ได้ดีอายุเนี่ยเส้นมันปมบันเดนอายุเนี่ยเส้นมันตัวบุ คงไปถ่ายคงไปถ่ายเลยสิมองอะไรมันยิ่งรู้เยอะนะมาแล้วมองอะไรอายุเนี่ยเส้นมันตัวบุ๋มมันตีไปเนี่ยแต่เมื่อตัวเทียนนี่เด็ดอะไรมองอะไรสั่งอีตัดดีไปไอ้มองอะไรฮะตัวอายุเนี่ยตัวบุ๋มคงเนี่ยเราสูบไม่รู้จะแพ้กันแต่เมื่อเทียนนี่ยามาตัวสั่งได้มาแล้ว
သူ့ကိုအဝိဇ္ဇာလို့ခေါ်တယ်ညာရဲ့ဆန်းကျင်ပဲအဝိဇ္ဇာလို့ခေါ်တာပရိသတ်တို့ဘက်ထဲမှာဒီမောဟပဲဉာဏ်ပညာရဲ့ဆန်းကျင်ပဲအေးဒီမောဟကတော့အကုသိုလ်ဖြစ်တိုင်းအကုန်လုံးပါတယ်သူကရင်ရင်လေးတိတ်ပြီးရှေ့တိုင်းမထွက်တာဘာလို့လဲဆိုရင်သူကအမှန်ကိုအမှားချင်နေတာလေးပဲသူကရှိတယ်လောကလာတော့ဒေါသလိုဒေါသလိုများတယ်ဟုတ်ကဲ့မှန်ပါပါဗျာဒေါသလိုသိကြတယ်ဒေါသလိုသိကြတယ်ဘောမကြတော့ဘယ်လိုဖြစ်တယ်ဆိုလုံးတင်တာလဲမလုံးတင်တာခွဲခြားမသိဘူးမသိတော့ဘာဖြစ်မလုံးတင်တာကိုလုံးတင်တယ်လို့ထင်တယ်လုံးတင်တာကိုမလုံးတင်ဘူးလို့ထင်တယ်အဲ့တော့မှန်မှန်ရွေးရွေးနေကုန်ဖြစ်ကုန်ရောဒါဘောမကြောင့်ဖြစ်တာနော်မှန်ပါပါဗျာအေးဒီဘောမကြောင့်မမရဲ့ချစ်ချောချောချမှုတွေဖြစ်နေတဲ့ကြောင့်မလုံးတင်တာဒုက္ခတွေကြောင့်ဒုက္ခများတယ်လုံးတင်တာမလုံးမိတဲ့အတွက်ကြောင့်အကျိုးတွေဆုံးရှုံးသွားတယ်နိမ့်နာတယ်ဆိုတာဓမ္မောအကြောင်းဖြစ်တယ်။ကောင်းပြီအဲ့ဒီမောဟကလည်းပဲသူဖြစ်နေသေးတယ်ဗျာဘယ်လိုမှဒီအသေးတွေကရေရတဲ့အသေးမရှိဘူးမဟုတ်တဲ့အသေးတွေလည်းပြောရင်လည်းကိုယ့်လိုကာယလုပ်ရင်လည်းကိုယ့်လိုကာယဟောတာမောဟရဲ့စွန့်တက်တည်တွေပဲနော်မှန်ပါပါအဲ့ဒီမောဟကတော့အကုသိုလ်ဖြစ်တိုင်းသူပါပဲ။ဒါကြောင့်မလို့အကုသိုလ်စိတ်12ခုလုံးနဲ့ရှင်တယ်။အကုသိုလ်စိတ်12ခုဆိုတာလောဘကိုအခြေပြုပြီးတော့ဖြစ်တာက8ခု။ဒေါသကိုအခြေခံပြီးတော့ဖြစ်တာက2ခု။မောဟကိုအခြေခံပြီးတော့ဖြစ်တာ။မောဟတက်တက်လို့ဆိုလို့မောဟတက်တက်ကိုအခြေခံပြုတာက2ခု။အလုံးပေါင်းတော့အကုသိုလ်စိတ်12ခုဆိုပြီးခေါ်တယ်။ဒီကောင်ရဟိပြောတဲ့လောဘတို့ဒေါသတို့မောဟတို့ဆိုတာလေဟာစိတ်ရဲ့အညစ်အကြေးတွေပါဒါတွေကိုဖယ်ရှားပြစ်လို့ရပါတယ်လောဘတို့အကြမ်းများအပြင်ဗာလဲဖယ်ရှားတယ်ဆိုလို့ရှိရင်အလောဘဆိုတာကဖယ်ရှားဒါတည်းရဲ့ဖယ်ရှားတဲ့နေပေါ့ဒေါသကိုအရောသဆိုတဲ့မိတ္တန်နဲ့ဖယ်ရှားပြစ်မောဟကိုအမောဟလို့ဆိုတဲ့အတိညာနဲ့ဖယ်ရှားပြစ်ရတယ်ဖြေစည်းတွေအတွက်သူရှိတယ်နော်မှန်ပါပါဗျာအဝမဲရလို့ရှိရင်ဘာဆက်ပြန်နဲ့ချွတ်ရမယ်ဆိုတာသူကလည်းသူရှိတာပဲလေ။ဘာနဲ့ချွတ်ရင်ချွတ်တယ်ဆိုတာရှိတာပဲ။အဲ့လိုမျိုးလိုပဲစိတ်ရဲ့အညစ်အကြေးတွေကလည်းခုနကလောဘဖြစ်နေလို့ရှိရင်အလောဘကိုယ့်ရဲ့ရင်ထဲနှလုံးထဲမှာထူထောင်ရမယ်။ဒေါသဖြစ်လာရင်အရောဟာထူထောင်ပေးရမယ်။ဖြစ်အောင်လုပ်ရမယ်။မောဟဖြစ်ရင်အမောဟကိုထူထောင်ပေးပြီးတော့ဖယ်ရှားပြရမယ်။ဒါနည်းတွေပဲ။ဖြစ်အောင်လုပ်တဲ့နည်း။ကောင်းပြီလောဘဒေါသမောဟနောက်တစ်ခုကဘာလို့ဆိုလို့ရှိရင်အကုသိုလ်ဖြစ်တိုင်းပါတဲ့ဟာလေးတွေပဲအဟိရိကဆိုတာရှိတယ်အဟိရိကကတော့မြန်မာလိုပြောအရှက်မဲ့တဲ့သဘောဟုတ်လားအရှက်မဲ့တဲ့သဘောဆိုတာမကောင်းတဲ့အလုပ်ကိုလုပ်အောင်မှမရှက်ဘူးတဲ့မကောင်းတဲ့အလုပ်ကိုမယွန်းရှာဘူးဒုစရိုက်အလုပ်တွေအကုသိုလ်လုပ်တယ်ဟိုမရှက်တဲ့လူကဘာလို့လုပ်ရမှာလဲနော်ဟုတ်လားပါဗျာအဲရှင်းပြကြတယ်ဆိုတာကခုနတတ္တိမရှိတဲ့အရှက်အကြမရှိသေးတဲ့ကဒီကမရှက်ဘူးဆိုတာကခုနလူရဲထစကားပြောမှမရှက်ဘူးနဲ့မဆိုင်ဘူးတော့ဒီနေရာမှာဒီမရှက်ဘူးဆိုတာကလူပြောင်းမှထပြီးတော့ဆဲရဲတယ်အဲ့လိုမျိုးဟုတ်တယ်ပါဗျာအခုတို့အလုံးနဲ့ပတ်သက်တာလို့ရှင်မရှက်တာကိုပြောတာနော်လူတရားမှာမရှက်ဘူးတိရစ္ဆာန်တွေတရားမှာမရှက်ဘူးသူများပစ္စည်းခိုးမှာမရှက်ဘူးမကောင်းတဲ့အမှုတွေလုပ်နေမရှိဘူးလို့ပြောတာမှန်ပါပါအဲ့ဒါလည်းဟောဒီအရိရိကကြောင့်ရဲ့တဲ့ကြောင့်တိုက်ပြီးတော့လူတွေအမှုတွေဖြစ်စီတာသူကအမှုတွေလုပ်တိုင်းဒီစိတ်ဒီအညစ်အကြေးကပါတယ်နောက်တစ်ခုကမနှံ့မှုမကြောက်ဘူးအနှစ်တပါမနှံ့မှုမကြောက်ဘူးအမှုတွေကိုမနှံ့မှုမကြောက်ဘူးဒုစရိုက်တွေကိုမနှံ့မှုမကြောက်ဘူးအမှုတွေဒုစရိုက်တွေကဖြစ်ပေါ်လာတဲ့အကျိုးတရားတွေကိုမနှံ့မှုမကြောက်ဘူးမကြောက်လို့လုပ်တယ်လုပ်တော့ခံရတယ်ဒါပါပဲဟုတ်ကဲ့အေးအဲ့ဒီကနိတ္တဘဆိုရယ်ဒီတဘာဝတရားနှစ်ခုခံလည်းပဲစိတ်ရဲ့အညစ်အကြေးပါပဲဒါပြုလို့လို့ဆိုသူဖြစ်လာလို့ရှင်အကုသိုလ်ကိုဖိတ်ခေါ်လာတဲ့ဒူပဲကြံတဲ့လောဘတွေဒေါသတွေဖိတ်ခေါ်လာတာနဲ့ဒူပဲဒါကြောင့်မလို့အဲ့ဒီကနိတ္တဘဆိုတာဒီလူရဲ့တဏ္ဍမှာအညစ်အကြေးတစ်ခုပဲလို့ပြောမှန်ပါနောက်တစ်ခုကတော့စိတ်အလုံးမှာပါတဲ့အထဲမှာဥဒ္ဒိစ္စလို့ခေါ်ဥဒ္ဒိစ္စဆိုတာစိတ်ကလေးကမငြိမ့်သက်မငြိမ့်ချမ်းတဲ့အနေအထားမျိုးစိတ်ကလေးမငြိမ့်သက်မငြိမ့်ချမ်းမှုဆိုတာတခါတခါလူတွေပြောရတယ်စိတ်ကစုပ်စည်းလို့ကြရဘူး
ලේනේ පරව මලමුදු මගය මලමුදු උසිතේ ලේනේ ජෝජා මාසිතේ ලේලයිද සුසීලු ය යෙන්ජාමුලේ පැත්‍යානේ ඔඩිසාලු කොහොමද එරි ඔඩිසාලානේ අමුදු සිත් පිටෙන් පිටෙන් ලෝවාජේනේ නැසී ලේලාරේ ලෝවාජේනේ නැසී ලේලාරේ තුබලෙවෙ දුව බොහනේ දිව දුෂේ දෝයාලු සිං පොවි සේවි බුව චේෂාලානේ දෙපෝ දයාව ඔඩිසා තහකෝ සේ සොවිද තීතන් පාරේ මොහු සේ කේමා නෝ ඔඩිසානේ සෙද්වැරේ සේ දෙගේ ඔඩිසා අමුදු සේ ආලෝම සෙද්වැරේ තොල දුරු යසයි තටි සොසෝ බුමා නසෝ සේ මා තෝ අමිර එ අකාව නිරේ දයාව ඔඩිසා දාව සේ නෝ කොනයි නෝ නියරේ එ අකාව නම් මොහු සපදේ ධර්ම බුල එ ආ අදෝ යෝ අරු නාලා මෙසේ යති යති යා ဒုက္ခတာသူကအင်အားကောင်းတယ်။တရားနာတဲ့အခါမျက်စိလမ်းနာလား။အင်အားကောင်းတယ်။သူမြင်တဲ့သူအင်အားကောင်းတာ။ဘာလို့လဲ။ဥဒိစ္စအနေနဲ့ချိုးတူရဲ့မောဟနဲ့တွဲရတာသူအင်အားကောင်းတယ်။ဒီနေ့နေရာမှာသူရှိနေတယ်လို့အင်အားမကောင်းဘူး။ဩကြည့်လိုက်တော့မောဟရဲ့အာရိကရဲ့အလွတ်တပါရဲ့ဥဒိစ္စရဲ့ဆိုတဲ့ဒီစိတ်အနေချင်းတိမ်မှုဟာအဘုဒ္ဓရှင်ဖြစ်တိုင်းဖြစ်တိုင်းသူတို့ပါနေတယ် ပါဝင်ပတ်သက်မှုတွေရှိတယ်ခွဲထုတ်လို့မရတဲ့ဘဝတရားတွေဖြစ်တာเนาะမှန်ပါပါဗျာအဲ့တော့ပါဝင်ပတ်သက်နေတယ်ဆိုတော့တစ်ခုဖြတ်လိုက်ရင်ဇန္တာတွေလည်းတာကြောက်သွားမဲ့ဘောပေါ့เนาะမှန်ပါပါဗျာကောင်းပြီနောက်လောဘစိတ်ဖြစ်တဲ့အခါမှာကုဏလောဘဆိုတာပြောပြီးပြီလောဘစိတ်ဖြစ်လာတဲ့အခါမှာလောဘဖြစ်လာရင်လောဘတတ်တာဖြစ်တာရှိတယ်တခါတရံကျတော့လောဘနဲ့ရှင်ပြောပြီးဘာပေါ်လာတဲ့တဲ့လ
မှန်ပါဗျာခုကေကရဏဖလိုဆိုဖီဆိုပြီးတော့ဟောမှာနော်အတွေ့အခေါ်ဆိုပြီးတော့အတွေ့အခေါ်ဆိုတာလောကနဲ့ရှင်တွဲပြီးတော့ဖြစ်တာမိုင်းရဲ့အယူဆတွေဟာအားလုံးဟာလောကနဲ့ရှင်တွဲပြီးတော့ဖြစ်လာတာဘောနဲ့ရှင်တွဲတာမဟုတ်ဘူးနော်လောကနဲ့ရှင်တွဲတာဘာဖြစ်လို့ဒီအတွေ့အခေါ်တွေဟာလောကနဲ့ရှင်တွဲရတော့လို့ဆိုရင်နည်းနည်းစဉ်းစားကြည့်မယ်ဆိုရင်တကယ်တော့အမှန်မသိလို့အယူမားတာလို့ပြောကောင်းပြောလိမ့်မယ်သို့တော့အယူမားမှုမှန်တယ်များဒီလောဘကိုချိန်ခံတယ်မှန်ပါဗျာဘယ်လိုချိန်ခံတော့ဆိုလူတွေကဒီကိုယ့်ကိုချစ်တာကိုယ့်ကိုချစ်တဲ့အခါကျတော့ကိုယ့်ရဲ့ဒီအန္တရာယ်ကင်းမှုထာဝရရှင်ပန်းနေမှုကိုကြိုးစားလာကြတယ်အကူရတွေရှားလာကြတယ် selfish တော့နော်မှန်ပါဗျာအဲ့ဒီကိုယ့်ကိုယ်ကိုလုံခြုံစိတ်ချရဖို့ဆိုတဲ့အတွေ့အကြုံနေပြီးတော့အယူမားတွေကိုပေါ်ပေါက်စေခဲ့တယ်ဆိုလိုတာကအတ္တဒိဋ္ဌိထာဝရတည်ရဲ့အရာရှိတယ်ဒါလေးကိုအာဟုလေးနဲ့တဏ္ဍာရမှာကောင်းစားလို့ဒီအတ္တကိုပေါ်မှာအခြေခံပြီးတော့တွေးတယ်အဲ့ဒီအတွေးကနေစပြီးတော့ဒီမိစ္ဆာဤဝါဒတွေပေါ်လာတာလေမှန်ပါပါကိုယ့်ကိုယ်ကိုကိုယ့်အရေးစဉ်းစားတာပေါ့ဆိုလိုတာကကိုယ့်ရဲ့အရေးစဉ်းစားရင်းကနေပြီးတော့ပါရတဲ့အတွေးတွေတွေးမိလာတယ်ပါရတဲ့အမြင်တွေပေါ်လာတယ်တခြားဘုလို့အယူဝါဒမှားယွင်းတာတွေဟာကိုယ့်ရဲ့လောဘနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတယ်လို့ပြောတယ်เนาะမှန်ပါပါဖြစ်အေးနောက်တစ်ခုကကိုယ့်ရဲ့အရေးအသေးပေါ်မှာကြည့်ပြီးတော့လူတွေဟာကိုယ့်ရဲ့အရေးချင်းကိုထုတ်ဖော်ပြီးတော့မန်တက်ထာလေးတွေဖြစ်လိုက်တယ်အဲ့ဒါကိုမာနလို့ခေါ်တယ်ကိုယ့်အရေးချင်းကိုအရေးချင်းကောင်းပြီဖြစ်စေလက်ကြပြီဖြစ်စေမာနဆိုတာအရေးချင်းကောင်းလို့တက်တာမျိုးမဟုတ်ဘူးကိုယ်ရှိတဲ့အနေထားတဲ့ကုကိုယ့်ရဲ့အရေးအသေးပေါ်မှာအထင်အမြင်ကလေးတွေဖြစ်လာတာအဲ့ဒါမာနလို့ခေါ်တယ်เนาะမှန်ပါပါဖြစ်ငါလုပ်နိုင်တယ်ငါသွားနိုင်တယ်ငါစားနိုင်တယ်ဟုတ်ဒါလေးတွေကိုဒါမာနလို့ခေါ်တယ်မလုပ်နိုင်ဘူးလို့ပြောရင်လည်းဒါမာနပဲသူကဟုတ်မလုပ်နိုင်တဲ့အရေးချင်းတွေသူကမှန်ပါပါလုပ်နိုင်တာလည်းအရေးချင်းပဲမလုပ်နိုင်တာလည်းအရေးချင်းတစ်ခုပဲညံ့တဲ့အရေးချင်းပေါ့မှန်ပါပါမာနဆိုတာသရောင်းသားတော်ရှိတယ်ကြားဦးလားမာနဆိုတာသရောင်းသားတော်ရှိတယ်တောင်းစားနေတဲ့လူတယောက်ကိုတတိတယောက်ကနေပြီးတော့မင်းတောင်းစားနေတယ်ငါချန်တယ်လားမိုက်ရှင်ငါဒီနေ့ဘလောက်ပေးမလဲသရောင်းသားကပြောတာအကျုပ်ကသရောင်းသားပြန်ခင်ဗျားလည်းဘလောက်နိုင်ဘူးချန်ရှင်းတယ်အလုပ်လုပ်နိုင်ဘူးတဲ့သူလုပ်တယ်တောင်းတဲ့အလုပ်ပဲလုပ်တယ်ချန်ရှင်းတယ်အလုပ်လုပ်ဘူးတဲ့အမျိုးအဲ့ဒါလည်းရောင်းသားမာနခေါ်တယ်လေမာနဆိုတာအမျိုးမျိုးပုဂ္ဂိုလ်ကိုထင်ရောက်တာကိုယ့်အရေးအသေးကိုထင်ရောက်တာလေကောမှန်တယ်ညမာနเนาะမှန်ပါပါတဲ့
ာနဆိုတာလည်းပဲကိုယ့်ကိုယ်ကိုချစ်ခင်မှုကိုယ့်ကိုယုံကြည်မှုပေါ်မှာအချိန်ခံပြီးတော့ဖြစ်တာဖြစ်လို့လောဘနဲ့လည်းရှင်တွဲလို့ကျွန်တော်ပြောရတယ်။ဒီမာနဖြစ်ပုံနဲ့ပတ်သက်တာဒီမာနကကောင်းတဲ့မာနရှိတယ်။ကောင်းတဲ့မာနဆိုတာအကောင်းဘက်ကိုဥတည်သွားတဲ့မာနရှိတယ်။မာနကတော့မကောင်းဘူးပေါ့။တိုးတော့အကောင်းဘက်ကိုဥတည်သွားတဲ့သွားစေတဲ့မာနအဆုံးဘက်ကိုဥတည်သွားစေတဲ့မာနဒီလိုမျိုးခွဲ့နေ။ကြည့်ဒီပြည်ရမင်းစွာဘုရားနဲ့တွေ့တဲ့အခါကျတော့သူမိလာရင်တည်းကအားပြောတယ်။သူမိလာရင်တည်းကကိမေဧကေနဒိဋ္ဌိနာကုရိတေနသာမတတိနာငါလိုဆိုင်တတိရှိတဲ့လူတယောက်ကကိုလိုယုံသွားလို့ဘယ်တော်မလဲ။ဟောသူကသူတတိကိုသူဆိုင်တတိကိုသူထင်ကြီးတဲ့မာနရှိတယ်။မာနပါဘူး။ငါလိုလူကတယောက်ပဲကိုလိုယုံလို့ဘယ်တော်မလဲ။တာဝိညုတံဘာဟုနေတဝါသန္တာရိသန္တရိဝကံဘုရားပြေရအောင်လို့ဒီတတ္တဝါတွေကိုကဲတင်မယ်။အကင်မိတာဒီမင်္ဂလာမြတ်စွာဘုရားရှင်တရားနာပြီးတရားကျက်လိုက်မယ်ဆိုသူယန္တာဘောဖြစ်နေမှန်ပါပါသူရဲ့အရင်တွေးရယန္တာဖြစ်နေတဲ့အရင်တွေးမျိုးအဲ့ဒီမှာရှိပြီးတာနော်မှန်ပါပါဘာလို့လဲဆိုဇံပင်ရေရခါလေပုဂ္ဂိုလ်တူပဲမှန်ပါပါတော်တော်လေးသူကသူ့ရဲ့ဆန္ဒစွန့်ရည်တတိကိုသူယုံတယ်သူ့ဆန္ဒတတိကိုသူအားကိုးယုံကြည်တယ်မာမနာကလေးကဂေါရမဘုရားဖြစ်လို့ရောက်အောင်ပို့ဆောင်လိုက်တာအကောင်းဘက်ကိုပို့ဆောင်တယ်မာနာဆိုခေါ်တယ်ဒါပြောတာမှန်ပါပါအဲ့လိုကောင်းတဲ့သူဥဆောင်တဲ့မာနာမျိုးကတော့ရှိတဲ့နယ်လို့ပြောတာ။ဒါရှိတဲ့နယ်ဆိုတာသူ့ကြောင့်အကျိုးကောင်းမှုချမ်းသာရနိုင်တယ်လို့ပြောတာနော်။အခုလိုတော့အခုလိုပဲ။အေးဒီမာနာလေးကဒီအစစ်စစ်အမျိုးမျိုးရှိတယ်။မထားရမယ့်မာနာမျိုးကတော့ဘယ်ဟာလို့ဆိုရင်လောကမှာငါအတက်ဆုံးပဲဘယ်ကောင်းမှဒီဥဆိုင်ဆရာမလို့ဘူးဆိုတဲ့မာနာမျိုးဟုတ်ကဲ့မှန်ပါပါအားလုံးတော်တဲ့လူမရှိဘူးလို့သူကသူမဆိုင်ဘူးလို့ဆိုအဲဒီကေရဆိုရင်မာနာတွေတော့မကောင်းတဲ့မာနာပေါ့မှန်ပါပါအကျိုးပြပြစေတယ်လူကအမုန်းကိုပွားစေတယ်မာနာမျိုးမလောက်ဘူးလေသူ့ရဲ့ကြီးရဲ့ပုံစံတွေပေါ်မှာမာနာမထားဘူးဒီလိုဆိုလို့လေနော်မှန်ပါပါခုနကကောင်းကျိုးချမ်းသာကိုဘက်ကိုဥတည်သွားတဲ့မာနာမျိုးတော့ငွေရတယ်လို့ဆိုရှိတဲ့နဲ့ပေါ့လေရှိတဲ့သူတို့ဘယ်မာနာပဲဖြစ်ဖြစ်ကိုယ်ဒီရှိတဲ့ရည်ချင်းကိုရည်ချင်းရှိပါလေဆိုတော့ဒီအတွေးဒီပင်နဲ့အနောက်ဆက်ပေးတတ်တယ်။အမတန်ထူးခြားတဲ့တရားဓမ္မတစ်ခုကိုမျက်မှောက်ပြုဖို့ရတဲ့အဲ့ဒီမာနကအလျေပြုတယ်။ကြည့်ရှင်အနုရုဒ္ဓမထေမြတ်ပရမတန်ဟောဘိပရမဝါဘဲမှာပဲတပ္ပဒါချင်းစင်မှာအောင်မြင်လို့ဇာမေညနေရတယ်ဒေဝစကုမထူချတဲ့ပုဂ္ဂိုလ်တရားဖြစ်တယ်သူစိတ်ထဲမှာထင်တယ်တဝထအောင်ထားတယ်ဒေဝစကုနဲ့ဒီစัจ java လာတစ်ထောင်သူကြည့်နိုင်ကြည့်နိုင်တော့သူဉာဏ်နဲ့ပြုဖို့အလွယ်လေးလို့အောင်းဝေးတယ်ဝိပဿနာကြောင်းပြီးအထုတ်တယ်လောကဉာဏ်နဲ့ဘာဖြစ်လို့သူ့မှာဘာအကျိုးရှိတယ်ဆိုငါဒေဝစကုနဲ့စัจ java လာတစ်ထောင်ကိုကြည့်နိုင်တဲ့ဆိုင်တက်တိကမရှိတယ်ဆိုရအတွေ့လေးရှိတယ်ဒါလေးကမာနာလေးမာနာအဲ့ဒီမာနာလေးခံနေလို့ဒီယန္တာကိုဖြစ်ကုန်ရှိအဲ့ဒါစင်တာလေးပုဒ်တာကိုသွားပြီးတော့ရှောက်တယ်စင်ရာတပီးတော့ကျင်းဒီဘက်စကုနဲ့ဒီစัจ java လာတစ်ထောင်ကိုပြီးတော့ဉာဏ်နဲ့ကြည့်နိုင်တယ်တရားနဲ့အာရုံနဲ့သမာဓိတွေနဲ့ကောင်းတယ်ဒါလည်းပဲဘာဖြစ်လို့ခိလေတာအတော့မကုန်မှန်းသိမပေါ်မှန်းမသိဘူးပေါ့ရှင်သာရိပုတ္တရာထောက်ပြတယ်။ဒါချင်းနဲ့စัจ java လာတစ်ထောင်ကိုလောကစကုနဲ့ကြီးနိုင်တယ်ဆိုတဲ့အတွေ့အကြုံကငါ့ရှမာနဖြစ်နေတာ။အဲ့ဒီအတွေ့ကိုဖြောင်းလိုက်ပါမစင်သာမှာနေတာ။ငါတရားတွေအားထုတ်တယ်။နော်အလွန်ကောင်းတဲ့ငါတရားတွေအားထုတ်နေတယ်သမားလေးတွေလည်းကောင်းတယ်ဆိုတဲ့အတွေးဟာဥဒိစ္စဖြစ်နေတဲ့စိတ်မငြိမ်မသက်ဖြစ်နေတာ။ဘာဖြစ်လို့ညာယန္တာမဖြစ်ကြပါလဲဆိုတဲ့ဒီအတွေးကကိုယ်ကိုယ်စားဖြစ်နေတာ။ဟောအကုသိုလ်ကြီးဖြစ်နေတာစဉ်းစားကြည့်။ဟုတ်ပါဘူး။ကိတ္တရဏဘိသက်တွေကချိန်ကောင်းပြန်နေပြီ။အမလီသူဒီစัจ java လာတစ်ချောင်းကိုသူကြည့်နိုင်လို့ကြည့်နိုင်တယ်ပြောတာများဘာဖြစ်ရှိလို့လို့ပြောကြမှာပေါ့။ဟုတ်တော့မတော်တော်လေစဉ်းစားကြည့်စရာ
အမတန်သေးငယ်တဲ့မြူမုံကလေးတစ်ခုမှာလက်ပွားထဲမှာထည့်ဖို့လို့ရှိရင်ဘာမှမဖြစ်ဘူးဟုတ်လားအဲ့ဒီမာနမျိုးကအရက်ထဲမှာလို့တဏ္ဏပုဂ္ဂိုလ်တွေမှာမာဖြစ်ဘူးဒါသို့တော့အဲ့ဒီမြူမုံလေးလက်ပွားထဲထည့်ဖို့လို့ရှိမှတော့မသိတဲ့မြူမုံလေးကိုမျက်လုံးနဲ့ထည့်ကြည့်ပါမျက်လုံးပဲနေပါမှန်တယ်ပါခံနိုင်ဘူးဟုတ်လားမုံသေးသေးလေးပဲဖြစ်စေမျက်နှာလုံးနဲ့ရောက်သွားရင်ကိုလိုကလူကိုလိုကလူနဲ့မျက်ရည်တွေထောက်ပေါ်မှာဟုတ်လားမှန်ပါပါအဲ့ဒါမျိုးလိုပဲဒီလောက်သေးတယ်လို့ထင်ရတဲ့မာနာလေးကယန္တနာဖြစ်ဖို့အတွက်ဇာတ်လုံးစခုဖြစ်သွားမှန်ပါပါဒါကိုရှင်သာရိပုတ္တရာကမြင်နေသူကစဉ်းစားလို့မရဘူးဟုတ်ကဲ့ရှင်ရိုးတော့ကစဉ်းစားလို့မရဘူးဟိုထောက်ပြတယ်ဒီအမှားလေးတွေစိတ်ရဲ့အမြင့်ကြီးလေးတွေစိတ်ထဲမှာဝင်နေအဲ့ဒါလေးတွေကိုရှောင်ပြလိုက်ပါဖြစ်ပါနော်ရှိတော့ရှုစင်အောင်လုပ်လိုက်ပါဘာလို့ဒီမာနာလေးရတယ်စိတ်အငြိအကြေးလေးပဲမြင့်နေတယ်ဆိုလို့ရှိရင်လေမကြည့်မကြည့်မမြင်ရဘူးပေါ့မှန်များလို့ပေါ့နည်းနည်းလေးအဆက်ပြောက်နေရှိနေတယ်မြင်ခွဲမှလာရှုပ်နေမှာပေါ့နော်မှန်ပါပါဘုရားအဲ့ဒါနဲ့ဘုလို့ဒီမာနာဆိုတာဟာလေတဲ့တရားလူတရားမြတ်အရာဝယ်ရန်အတွက်အကြီးကျယ်အနောက်ကျယ်ဖြစ်တဲ့အရာတစ်ခုစိတ်ရဲ့အငြိအကြေးတစ်ခုပါပဲလောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ဟာလောဘုစိတ်မှာရှင်ပြီးတော့ဖြစ်ကြတယ်အယူမားနဲ့အယူမားရဲ့ဒိဋ္ဌိနဲ့ကိုယ့်ကိုယ်ကိုထင်ကြီးတဲ့မာနတို့မှာတူတူရှင်ကျွဲပြီးတော့မဖြစ်ကြဘူးဘာဖြစ်လို့ရှင်ကျွဲပြီးတော့မဖြစ်တာတော့ဆိုလို့ရှိရင်အာယုံရင်းမတူလို့တူတူကျွဲရဲ့ဆိုတဲ့နေရာမှာအာယုံတူရမယ်အခြေခန္ဓာချင်းတူရမယ်အခြေခံဝိတုချင်းတူရမယ်အာယုံရင်းတူရမယ်ဒီကြိုင်လက်ရှိရမယ်ဒီကြိုင်နဲ့ချုပ်ရမယ်ဒါမှရှင်နေ association ဆိုတာဒါမှတခုရဲ့လို့ဖြစ်ရမယ်เนาะမှန်ပါပါတကယ်တော့မာနနဲ့ဒိဋ္ဌိဟာမာနကသူ့ရဲ့အယူဆပေါ်မှာအာယုဒိဋ္ဌိကသူ့ရဲ့အယူဆ philosophy ကိုအာယုပြုတယ်မာနကသူ့ရဲ့အယီချင်းကိုအာယုပြုတယ်ဆိုတော့သူတို့ကဘုရားအာယုရင်းတူရဲ့ဘုရားပြည့်တယ်အဲဒီကအာယုရင်းမတူလို့စာပေထဲမှာတော့ quality မတူလို့ဆိုပြီးတော့စွန့်ရည်တက်တည်ရင်ပြိုင်းနေလို့ဆိုပြီးတော့ခြေသိမ့်ချက်ကောင်မှာလိုင်ကူထဲမှာအတူမအောင်ဘူးလို့စာထဲမှာအဲ့လိုရေးတယ်เนาะမှန်ပါပါဘုရားသို့တော်လည်းလက်ကြည့်မယ်ဆိုလို့ရှိရင်တော့တဘာဝဖြစ်တဲ့နံကတော့အာယုံရင်းမတူလို့ဆိုတာကပုံပြီးတော့တဘာဝကြတယ်အာဝိကခြေသိမ့်တွေကလိုင်ကူထဲမှာခြေသိမ့်ဆိုတော့အုပ်လိုက်နေတာဆိုတော့တစ်ခါတလေကျသူတို့တဲ့ရင်လိုင်ကူထဲမှာအောင်းမယ်ခြေသိမ့်နံကောင်ခြေလေးကြီးကြီးနဲ့ကောင်နော်အုပ်လိုက်ထဲမှာရှိတယ်မဟုတ်လားခြေလေးကြီးအုပ်ထဲမှာခြေလေးကြီးနဲ့ကောင်ရှိတယ်ဟုတ်ပါဘူးအချို့ခြေလေးအုပ်တယ်ခုခေတ်ဆိုပုံကြည့်လို့လွယ်တာပေါ့အေးဒါကြောင့်မလို့အယုံကြီးမတူတာကပုံပြီးတော့အဓိကကျမာနက quality ကိုသူ့ရဲ့အရည်သူ့ကိုအောင်ပြုတယ်ဒိဋ္ဌိကသူ့ရဲ့အမြင်ကိုအာရုံပြုတယ်ဒါကြောင့်မလို့အယုံကြီးမတူလို့သူမရှင်းဘူးသို့တော်လောဘနဲ့ကြတာတခုစလုံးမှရှင်းပြရကြနောက်တစ်ခုကဒေါသနဲ့ရှင်ပြဲပြီးတော့ဖြစ်လာတဲ့ဘာဝတရားတွေစိတ်ရဲ့အညစ်အကြေးတွေအပါအဝင်လို့ဆိုအိတ်တာတဲ့အိတ်တာဆိုတာသူတို့ကကိုယ်မပြုတ်နိုင်တာအကောင်းမပြောနိုင်တာအိတ်တာဆိုတာအကောင်းမပြောနိုင်ဘူး Congratulations မလုပ်နိုင်ဘူးဒုတိယအောင်မြင်လာလို့ရှိရင်သူများစိတ်ကြိမ်ချမ်းသာရတာတော့မကြည့်နိုင်နိုင်ဘူးမပြောနိုင်ဘူးလူတယောက်ကြီးပွားသွားရင်မကြည့်နိုင်ဘူးမရှုစိတ်မနာလို့မရှုစိတ်လို့ပြောတာ jealousy ပေါ့ဒါလည်းဒေါသနဲ့ရှင်ပြဲပြီးတော့ဖြစ်တာပေါ့သူကဒေါသစိတ်မှာရှင်တယ်စိတ်ဆိုးတာမဟုတ်ဘူးသို့တော့စိတ်ထဲမှာအလိုမကျဖြစ်တယ်လူတယောက်အောင်မြင်နေလို့ရှင်အလိုလိုမနာလို့ဖြစ်အလိုတာညာလို့တာနဲ့အကောင်းမပြောနိုင်ဘူးဟုတ်လားဒါအိတ်ကနောက်တစ်ခုကမစ္စရိယဆိုတာကိုယ့်အရည်အသွေးမျိုးသူများကိုမရစေချင်ကိုယ့်အခြေအနေမျိုးသူများမရစေချင်ကိုယ်နဲ့လားရှင်းပြလာမယ်ဆိုရင်ကိုယ့်အရည်အသွေးမျိုးကိုကိုယ်ပဲပိုင်ဆိုင်ထားချင်ဒါမစ္စရိယလို့ခေါ်မစ္စရိယဆိုတာကလည်းဒီလိုပဲဒေါသနဲ့ရှင်းပြတယ်အရင်ကတော့ပြောတာမစ္စရိယဆိုတာနှမျောတာအေးနှမျောအိုးမဘာမှမပြုဘူးမတမ်းဘူးမပေးဘူးမတမ်းဘူးလည်းပြောရတယ်ဘုရားမစ္စရိယကနှမျောတာကြီးပဲမဟုတ်ဘူးเนาะမစ္စရိယဆိုတာကိုကြီးပွားတယ်လို့သူများမကြီးပွားစေချင်ဘူးကိုအောင်မြင်တယ်လို့သူများမအောင်မြင်စေချင်တာကမစ္စရိယလို့ပြော
မိစရိယကအာဝတမိစရိယကိုနေတဲ့နေရာမှာသူကတာနေမကြိုက်တာဟုတ်လားကို့အစာဦးတဲ့တရားတာရင်မကြိုက်တာအာဝတမိစရိယကုလမိစရိယကိုနဲ့ပေါင်းတဲ့ရဲ့ပုဂ္ဂိုလ်တရားလာပြီးတော့မိတ်ဆွေဖွဲ့ရင်မကြိုက်တာကုလမိစရိယဘုန်းကြီးတွေကြိုက်ကို့တရားတော်မှာသူများတရားတော်မှာချက်မှာမကြိုက်တာကုလမိစရိယဟုတ်လားကိုမိတ်ဆွေသူမိတ်ဆွေလာလို့မှမကြိုက်ဘူးကုလမိစရိယလာဘမစ္စရိယကိုရတာမျိုးသူများမရစေချင်တာလာဘမစ္စရိယအာဝါဒမစ္စရိယဆိုတူရအိမ်တော့တယ်ဒီမစ္စရိယဖြစ်တာမဟုတ်ဘူးမိသားနဲ့သွားတဲ့ခန္ဓာမှာပေါင်ကားထိုင်နေတယ်ချင်းအနာနာကလူရဲ့လူလားထိုင်မှာဆိုတော့အထုတ်ရင်လည်းတင်ထားတယ်ပထိုင်စေချင်တယ်ခင်ဗျာနော်နေရာမပေးချင်အဲ့ဒါမျိုးပြောတာမစ္စရိယဆိုတာဘာပါ့ဘောနမစ္စရိယဆိုတာကြောက်ကြမှုနဲ့ပတ်သက်လာလို့ရှိရင်ကိုယ်ပဲကြောက်ကြစေနဲ့ဒီညာမကြောက်ကြစေချင်ဓမ္မမစ္စရိယဆိုတာကိုယ်သိတဲ့တရားဒီညာမပေးခြင်းကိုယ်သိတဲ့ဘုံဥဒ္ဒရေဒီညာကိုမဖြန့်ဝေခြင်းဟာသူတရားလည်းပဲတကယ်ကိုဟိုဂုရုကြီးလက်ချက်ကိုယ်တရောကလည်းဂုရုကြီးသူရဲ့သိတဲ့အကျန်တဲ့လူတွေမသိရအဲ့လိုမျိုးလုပ်ချင်တာအဲ့ဒါဓမ္မမစ္စရိယလို့ခေါ်တယ်။ဟောမစ္စရိယ၅မျိုးရှိတယ်အဝါဒမစ္စရိယကုလမစ္စရိယလာဘမစ္စရိယဝေါနမစ္စရိယဓမ္မမစ္စရိယလို့ဆိုပြီးမစ္စရိယဆိုတာကိုရထားတဲ့အနေထားမျိုးဒီများကိုမရစေချင်ခဲ့တာပြောနော်မှန်ပါပါဘုရားဒါလည်းပဲမရစေချင်ဘူးဆိုတော့ကဒုက္ခနဲ့ရှင်ဘုရားကငယ်ငယ်ကဒိဋ္ဌိဆိုင်ရဲ့မှာသွားပြီးတော့ခဏခဏသွားပြီးတော့ကြည့်ဘူးတယ်အိုအညာကနေပြီးတော့ဒီလာတဲ့အခါကျရံကိုရောက်ရင်ထူးဆန်းဆိုလို့ရှိရင်ရွှေဘုံပြားဖူးပြီးရုပ်ဆိုင်ကိုဝါကြည့်ချင်တယ်ပေါ့အဲဒီဆိုင်ကိုသွားတဲ့အခါကအထူးအမြင့်ပါကြည့်ချင်လို့ဆိုရင်ညနေကြားနေချင်းလေးအစာကျွေးတဲ့အချိန်ကိုစိတ်ဝင်စားတယ်အဲ့ဒီမှာဘာအကဲခံပြီးတော့ကြားနေချင်းလေးကအဝါစားရတာမဟုတ်တော့သူကလည်းပိပြီးစားလောင်းနေတာလေမှန်ပါပါညနေအစာကျွေးမဲ့လူလာလို့ရှိရင်သူရောက်ရခန့်နေပြီကျေရကနေပြီးအစာကျွေးတဲ့လူကအဲ့ဒါအမဲသားတစ်ခေါက်အဲဒီကိုပြစ်ထည့်လိုက်တယ်ဒုံအောင်ပြစ်ထည့်လိုက်ပြီဆိုလို့ရှင်အဲ့ကြားရချင်းလေးတွေမလုပ်တော့ဘူးတစက်နဲ့ကြိုက်ပြီးမော့ပြီးတော့ကိုလိုက်ရန်လို့ဒီလိုက်ရန်လို့စားတာစားလိုက်ပါမှာအေးစေးလေးမစားဘူးအဲ့ဒါဘာကြောင့်အလုပ်ဖြစ်တာလဲဆိုမစ္စရိယသူအသာသူရလာတဲ့ဟာလာမကြည့်ခဲ့ပေါ့အဲ့ဒီအိမ်ွယ်မျိုးရှိတယ်ဟုတ်ကဲ့လားသွန်လာပါကြောင်လေးတွေကြွက်ကုန်ပြီးမန်ပြီတော့တာပဲမဟုတ်လားမှန်ပါဘူးပါဇက်ထဲမှာအစာရောက်တိုင်းအဲ့တော့မစ္စရိယကဒေါသနဲ့ရှင်နေဆိုတော့တိတ်ချင်ရှာခွေးလေးကတော့ကစားနေတဲ့ကြားထဲမှာအမဲယူလေးပြစ်ချကြည့်ကြိုက်ကြပြီးအဲ့ကြနော်ရပါရဲ့ကောင်းမရရဲ့ကောင်းဆုံးလားဟောအဲ့လိုဖြစ်ဒါပါကြောင့်မစ္စရိယအင်းမစ္စရိယကဒါကြောင့်ဒေါသနဲ့ရှင်နေမစ္စရိယပေါ်လာရင်ဒေါသကွင်းလာတာပဲဧတဘောရနဲ့ဒေါသပဲအဲ့ဒီမစ္စရိယနဲ့ဧတဟာဒီပြိုင်နဲ့ဖြစ်တာဆိုမဖြစ်ဘူးဘာလို့လဲဆိုအာယုံရင်းမတူဘူးစိတ်ရဲ့ဥဋ္ဌိချက်တွေကမတူကြဘူးတဲ့ဧတဆိုတာသူများအောင်မြင်မှုပေါ်မှာဥဋ္ဌိတယ်မစ္စရိယဆိုတာကိုယ်အောင်မြင်မှုပေါ်မှာဥဋ္ဌိတယ်ဆိုတော့မတူကြဘူးနောက်တစ်ခုကုက္ကုဆဆိုတာအေးကောင်းတာတွေမလုပ်မိတောင်တပူပန်မကောင်းတာတွေလုပ်မိစိတ်ပူပန်တော့ကရောက်တယ်လုံးမိတာလို့မလုံးမိတာခဏကိုယ့်အဖြစ်လုပ်ငန်းမအောင်မြင်တာသုံးမျိုးရှိနော်မှန်ပါပါလုံးမိတဲ့မကောင်းမှုအတွက်လည်းပဲပူပန်စိတ်ပူပန်စိတ်ဖြစ်တယ်မလုံးမိတဲ့ကောင်းမှုကိုလည်းပူပန်စိတ်ဖြစ်တယ်ကိုယ်လုံးမိတာနဲ့မအောင်မြင်တဲ့အပေါ်မှာလည်းပူပန်စိတ်ဖြစ်တယ်ဟောလို့ပုဂ္ဂိုလ်စာသုံးမျိုးရှိပူပန်နေဆိုရင်အဲ့ကဒေါသနဲ့ရှင်တွဲလာဝန်တဲ့စိတ်နဲ့တွဲလာနော်ဝိုင်းတဲ့ခံစားချက်နဲ့တွဲလာဒါကြောင့်ဘုရားသူစိတ်မှရှင်နေတဲ့သို့တော်သူတို့အိတာရဲ့မစ္စရိယရဲ့ကုက္ကုဆရဲ့ဒီသုံးခုဟာတခုနဲ့တခုအာယုပြုတာချင်းမတူကြသေးတဲ့အတွက်ကြောင့်ဒီပြိုင်နဲ့ရှင်လို့မရဘူးဒီပြိုင်နဲ့မဖြစ်ဘူးကဲ့ကောင်းပြီကဲဘာသာမှဖြစ်တဲ့သဘာဝတရားတွေနောက်တစ်ခုကဘာလဲလို့ဆိုလို့ရှိရင်ဌိနနဲ့မိတ္တာဌိနဆိုတာစိတ်တ္တအကိလေယ
a caminar. Sí, son sonmelú, yo ya cuando, tina lo con. Una más. Un más de teatro. Teatro y me llega el libro, piensa y buena, se me lo chino, era tina. Vedasura, cayenda a quileñada, se le pedo, sabe ya a masore. Todo, veda a la la luce, tu a caudi de sasa chela. No? Vedasas, caudi de sasa chela. Cayada a caminada. Cayado, vena deña de carados, se le dice su, caude en lu. Que vende en el barrioma, que lo cobale. Todo, que haga chile solution. Cauda sasa chela, la veda, veda, sasa mucho. No? Nay la de mori. Ngay lại em đang hỏi là tôi giải đáp bằng hàm lâu này nữa. Hàm lâu này là các bạn phải giấu cái câu chuyện thay những ít đặc điểm. Tôi lưu ý trên hà là đồng ý. Thì nào bây giờ ai đi ra lưu lại trên mặt bố người mà ra đi. Tôi có thể xây dựng như chí lý để bảo lưu lưu sử ở tình nhận một tóc cho họ một chút xí này. Xây cũng không ngu thả lại như chí lý của mình. Nào dẫn đúng là vui sĩ kỳ sản lực. Visi kesa sura, tami yamshin. Tami yamshin de sura ni yama dua, akanta shi. Payane pata vi akanta shi. Tami yamshin de, deyane pata de, akanta yamshin de. Oh, nato maya, goro biya piyane sura, hoka yam. Titi yari hona gare, biya more sura, yobu zudi yu hoka na, sata jen. Tami yari pshita, duhihari pshita. Eri tami yari duhihari ga, akaube ku usang dhuri. Sobat boleh apa sih naik ni? Tanya orang tu, tu alasan sih ni ciri kuwe, hot dalam dua ini kan? Tu kan baju kan biar lagi. Eh, visi kaisar sih dene ni aro sih dene. Kalau ni aro sih, eh dah manglah memanglah senyum senar le visi kaisar. Beti lupa kan? Lari siaro ya tau ni visi kaisar aduh le, no? Ni orang nak cakap visi kesan jalan, segitu pisau dek. Adi ni ane nero orang dek. Visi kesan kan, ni orang nara mampal, segitu supi dek. Supi tahu dia, adi ni ane itu api orang orang dek. Tanya aku, eh visi kesan ni orang dek. Ayat yang apa dia nak ni visi kesan ni apa ni? So, aku ni ni ane dah dia orang mahu dek mana, no? Visi kesan so lah, tapi yang resi dia, mahu ikhwan ni mahu, hodalah mahu dah, dia jauh dia. Mayalah mama bila sudah adui diwain, biro masuk sana ni mana tu wain ni tu orang ikhlas dia, biro, no? Eh kami ikut bawa ni ni kajian lo, si seye ni cihah, jadi lembu, jadi seye ni cihri. Jadi biro cobi awam eh, so ye moha ye, kahi ni kaya, anda dapat ye, udah saya. Mamadiraya, Mashadaya, Bajaudaya, Pyanranaya, Paiduwaya, Agudu Chitaya, Gopare, Agudu Sitsanakurone, Shindwere, Dupilupyona. Dawaya, Dediye, Manaya, Dujinaya, Maraya, Kuri, Gribama, Mandataya, Eritamuga, Dawu Seema, Shindirachipare. Dona Eta Misariya, Gokosa, Sisuraya, Manaluraya, Wunduraya, Wunduraya, Namda Kupanaya, Hori Dhamodhi Kukano, Dhona Ne Shinyobhi Yopchitane Dhamodhi Kukano. Thinaya, Meghaya Surana, Dhona Ne Shinyobhi Yopchitane Dhamodhi Kukano. Visikesa Surana, Moha Ne Shinyobhi Yopchitane. Alam Dhidhavavati Ariha, Sikku Nyipi Ziranu, Siyye Nyijiri Nyanapchipane. To Siyye Nyijiri Pyao. That's why we are being here in Dhilan Dain. จริงๆเดี๋ยวกูอาจจะจำเป็นสูตรสิ่งที่เสียอันนี้จริงๆชอบพูดเรื่องยาเลยยาเลยที่แบบนี้โอเคมาแล้วชอบพูดเรื่องอะไรไม่ใช่ชูเส้นเนี่ยยาเลยยาเราวันนี้เนี่ยแต่จะมาดูที่เสียอันนี้จริงๆกูอาจจะชอบพูดเรื่องที่เราพอจะได้ยังไงจะรู้ที่อันนี้จริงๆกูมาเนี่ยชอบอะไรสูตรเอรี ชาวยามแม่ยีเดือดใส่แค่มาชีเดือดเอร่าเดือดกูทุ่งดองวิโรชาวยามมาเช็ดเดือดถ้าจะมองดูที่กันนี่คนเราเลี้ยงชาวยามอภิรมาดีนะเราไปเลี้ยงยีจีนยามเช็ดเดือดอาวุธเสด็จได้เสร็จเลี้ยงกูอารมณ์ได้ดังวัดจะเป่าจ่าลูก
မိမိရဲ့တဏ္ဍာမှာအခုဒီလိုအရေးကြီးနေမဖြစ်ပါဘူးတတိထားပြီးတော့ရှောင်ကျင်ကြဖို့ကိုယ်တတိထားပြီးတော့ရှောင်ကျင်ပြီးဒီအရေးကြီးနေမဖြစ်အောင်ဖြစ်ပေါ်လာပြီဆိုရင်လည်းတိုင်ရှင်းစင်ကြတော့အောင်လုပ်ပြဖို့မမေ့ဘူးဒါကြောင့်ဘုရားဆောင်ပြားတို့တို့တုတ်တန်နေမှာလည်းအာဟုဇုတွေဥပိပိစိတ်ထဲမှာမဖြစ်စေနဲ့စိတ်ကိုမညစ်နွမ်းစေနဲ့တို့ဒီလိုခေါ်ခဲ့တာဖြစ်ပါနော်စိတ်ထဲမှာပေါ်တဲ့အရေးကြီးကစိတ်နဲ့ပဲဆေးကြရတယ်။ရေကြောင်းဖြစ်တဲ့ညံကိုရေနဲ့ပဲပြန်ဆေးရတယ်လို့ပဲစိတ်ထဲမှာဖြစ်တဲ့ဟောဒီစိတ်ထဲမှာပေါ်တဲ့ဒီအရေးကြီးတွေကိုလည်းစိတ်နဲ့ပဲပြန်ပြီးတော့ဆေးကြောလို့ရပါလေ။ဒါကြောင့်မို့လို့ဆေးကြောနိုင်တဲ့စိတ်တွေကိုဆက်လက်လေ့လာခြင်းဖြင့်အရေးကြီးများကိုကိုယ်စီကိုယ်ကဆေးကြောနိုင်ကြပါစေကုန်သတည်း။